paramadu ho gogo go meisa da wa paramadu ho pyo pwe po so wa chano la phait de lu wa a ji ro ye de ba ma ba lou ma ma ti nai pyin de lu tu thin la ma ti ba like khe wa de ngaru ne ma ho pyo pwe le lou chin lo de ai khe ga name ji ne de cha su ro ri si de cha su ro ri so lo sin pa san a myai pi ya ma o a ji ro ja ro sai ka ne kho le like de ai a lu tadin ji ne la ma ti u la phait de အဲ့ဒါကျွန်တော်တန်တန်ညင်းပါတယ်ကျွန်တော်စကားမပြောတတ်ဘူးလူရှိသူရှိစကားမပြောတတ်ဘူးကျွန်တော်တို့မျိုးရိုးကစကားမပြောတတ်တာအဲ့ဒီတော့မလိုက်ပြစီနဲ့ဆိုတော့လိုက်ခဲ့ပါကြည်တော်ရဲ့ခမရလိုက်ခဲ့အစဉ်ပြပါ ਈ ဘာ ਈ ဆိုတော့ဝနပြောတယ်လို့ပဲကျွန်တော်အမတန်အညာလွယ်တာရုပ်သာကျန်းလားကျန်းလားအပုတ်အညာလွယ်တယ်အဲ့နဲ့လိုက်ခဲ့မယ်ဆိုပြီးတော့အမဘန်ကတိခံပြီးတော့သူ့ပြန်လှုပ်လိုက်တယ်ကျွန်တော်အနောက်ကနေယထာတတန်ကာတတန်နဲ့လိုက်ရတယ်သူတို့ရွာကိုရောက်တဲ့အချိန်မှာကျွန်တော်မိသွေးကားပေါ်မှာရောက်နေတယ်လူလည်းအတော်မဲတူးနေပြီကိုရုပ်တော့ကိုမမှတ်မိတော့ကားပေါ်အဆင်းတော့လာကြူတဲ့လူကနောက်တယောက်ဖြစ်နေတယ်ကျွန်တော်လာဖိတ်တဲ့လူမဟုတ်သူကလည်းအမတန်ယဉ်ကျေးပါတယ်ကျွန်တော်အင်ကြီးကြွကြည့်နေကျွန်တော်မြင်တာကျွန်တော်ကားပေါ်ဆင်းလာတာမြင်တာနဲ့ဟဲ့အောင်နဲ့မင်းလာစာရေးဆရာအချင်းတွေကတော့ကောင်းနေပြီအာကျွန်တော်တို့ဟောပြောပွဲသွားတဲ့ထုံးစံပေါ့ကျွန်တော်တို့အလုပ်ကိုကျွန်တော်တို့လုပ်ရမှာဆိုတာသိတယ်အဲ့ဒါနဲ့ကျွန်တော်ဟုတ်ပါရဲ့ကျွန်တော်ဇာယီဆရာအကြီးတော်ပါခမရဆိုတော့ तू ကခေါင်းညိတ်ပြီးတော့အေးတယ်ဒီရွာမှာကျွန်တော်နဲ့ပြောတတ်တာငါတယောက်ပဲရှိတယ်ဆိုလိုတာ तू အရင်ကြီးဆုံးပဲတရွာလုံးမှာကျွန်တော်နဲ့ပြောတတ်တာ तू တယောက်ပဲရှိတယ် तू အရင်ကြီးဆုံးပဲအော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆိုတော့ तू ဘေးနားမှာငုတ်တုတ်ထိုင်နေတယ်ဆောင်းလွင်းကြီးလုံကြီးတစ်ထည်ပါတယ်ခေါင်းမှာလုံကြီးတစ်ထည်ပတ်တာပဲအဲ့လူကြီးကငုတ်တုတ်ထိုင်အဲ့လူကို तू ခြေမားနဲ့ကလော်ဖျောင်းတကြီးရနှုတ်ဆက်လဲလေဒါစာရေးဆရာအကြီးရော तू ခြေမားနဲ့ကလော်တာတကြီးအဲ့ဒီကကျွန်တော်လဲကျွန်တော်အချိန်ကြီးကျွန်တော်တော်တော်သဘောပေါက်သွားပါပြီ။ဒါပေမဲ့ကျွန်တော်စိတ်မနာပါဘူး။ဟောပြောပွဲထုံးစံအတိုင်းကျွန်တော်တို့ရောက်တဲ့နေရာမှာသွားပြီးတော့စကားပြောပြရမယ်။ဘာမှအဲ့ဒါကိုကျွန်တော်သိပါဘူး။အဲ့နဲ့ကျွန်တော်ကဟောပြောပွဲကိုသွားပါတယ်။သွားပြီးတော့အဲ့ဒီဟောပြောပွဲမဲခမ်းမကိုရောက်ပါတယ်။ရောက်တော့အဲ့ဒီမှာကျွန်တော်ကဆရာပြည့်စမန်ဒီရိုင်းမိတ်ဆက်ပေးသလိုကျွန်တော်မိတ်ဆက်ပေးတဲ့အတော်ကြီးတယောက်ရှိပါတယ်။ तू ကမြမစကားကိုသူရည်ရည်လေးလေးမပြောတတ်ဘူးမပြောတတ်ပါဘူး तू မသိတဲ့စကားလုံးဆိုလို့ရှင်တော့ဟိုသိန်းဟိုသိန်းထက်ထက်ပြောဥမာကျွန်တော်အခုလို့ဝတွားလက်သွားချင်တယ်ဆိုလို့ရှင်ဆရာမရဲ့ကျွန်တော်တွားလက်လေးသွားချင်လို့ဘယ်လိုသွားမလဲဆရာရဲ့ဟိုသိန်းကိုသွားပြီးဟိုသိန်းကိုချိုးပြီးဟိုသိန်းကိုကိုယ်ရောက်ပြီးဘယ်သိန်းချိုးပြီးဘယ်သိန်းကိုယ်ရမှန်းကျွန်တော်မသိဘူးအဲ့ဒီလေကျွန်တော်စိတ်မနာသေးပါဘူးအာဟောပြောဝဲမစခင်မှာကျွန်တော်တို့ဒီလိုထိုင်တယ်လို့ပေါ့ကော်ကုံလေးတွေခြားတာပါတယ်အဲ့ကော်ကုံမှာထိုင်နေသူနဲ့ကျွန်တော်နဲ့ဂျားမှာကော်ကုံတစ်ခုံခြားတယ်အဲ့တော့ तू ကကျွန်တော်မခုတ်တူလေးကပ်ပြီးတော့ပြောတယ်ဆရာတဲ့ဆရာဟိုတင်ကကျမဟိုတင်ကိုဖိတာလို့အတော်ဝေးပါတယ်ဂျားမှာကော်ကုံတစ်ခုံခြားရတဲ့အတွက်ကျွန်တော်ဟိုတင်သူ့ဟိုတင်ဘေဟုတ်တဲ့နဲ့ဘေဟုတ်တဲ့မှာထိစရာအကြောင်းမရှိပါဘူးကျွန်တော်လည်းသိကြစစ်ပါစစ်တော့ဘာမှမတွေ့မဟုတ်ဘူးဆရာမဘာပြောတာလဲဟင်းဆိုဆရာရဲ့အောက်ကိုငုံကြည့်ပါတဲ့အဲ့တော့အမှုကပိုကြီးတယ်ကျွန်တော်ငုံမကြည့်ရဘူးတော့ကိုမလုံတာပါအမှန်တော့ဘာမှမဆိုင်ပါဘူးနောက်တော့မှဘာမှမဟုတ်ဘူးကျွန်တော်ဖက်နဲ့လေးကသူဖက်နဲ့ပေါ်သွားတင်လာတာတော့ဖနက်ဆိုတဲ့ဝေါ်ဟာရာကိုမတုံးတက်တဲ့အတွက်ဆရာဟိုတင်ကျွန်မဟိုတင်ဖိတာတော့ကြားတာတမျိုးကြီးအဲ့ဒီလေကျွန်တော်စိတ်မနာပါဘူးအပြောဝဲဒုံးစံအတိုင်းကနာဆရာပြစမန်ဒီရင်ကျွန်တော်ကြီးညာတလူပဲ तू ကကြီးညာပြီးပါတယ်စေတနာကောင်းကောင်းနဲ့ဘေးကနေယနေ့ကြွားလာကြတဲ့ဟိုတင်လာပရိသတ်ကြီးရှင်ဟောကို့လာကြည့်တဲ့ပရိသတ်ဘယ်တင်လာလဲကျွန်တော်မသိဘူးထားလိုက်ဦး
ရခုဆက်လက်ပြီးဟောပြောပေးမဲ့သူကတော့ရန်ကုန်မြို့မှာဟိုသင်ဝတ္ထုတွေရေးပြီးနာမည်ကြီးနေ။အော်။ကိုယ်လည်းပြန်စဉ်းစားတော့ငါဘယ်သင်ဝတ္ထုရေးပြီးနာမည်ကြီးမိမှာဟောမသိတာ။အဲ့ဒီလည်းကျွန်တော်စိတ်မနာပါဘူး။စိတ်ကအမတန်နာခဲပါ။ရခုဆက်လက်ပြီးဟောပြောမဲ့သူကတော့ရန်ကုန်မြို့မှာဟိုသင်ဝတ္ထုတွေရေးပြီးနာမည်ကြီးနေတဲ့စာရေးဆရာအတော်ကြီးဖြစ်ပါသွားရောဖုံးကညာတစ်ပါးကြောင့်လုံးရပြားသွားတယ်အဲ့ဒီလေစိတ်မနာသေးဘူးငနကျွန်တော်နဲ့ပြောတဲ့လူကကျွန်တော်မျက်နှာကြည့်လိုက်ပြန်ငုတ်ကြည့်လိုက်မျက်နှာကြည့်လိုက်ပြန်ငုတ်ကြည့်လိုက်လုံးတော့ကိုယ်လည်းနည်းနည်းတော့ရှုလို့ရှမ်းတဲ့တော့ဖြစ်လာတယ်ကြာအဲ့မဲ့ကိုကလည်းဟိုရှက်ပြစ်လုံးပြီးတော့ခမရကျွန်တော်အရင်တော့အဖိုးကြီးမှန်တယ်တော့မဟုတ်လားအခုလူငယ်လေးထင်လို့ခမရအံ့ဩနေတာမဟုတ်လားသူကကျွန်တော်မျက်နှာကြည့်ဟုတ်မင်းကအစအဖိုးကြီးထင်တာမှန်တယ်ဒါပေမဲ့အဖွားကြီးဖြစ်တယ်လို့အံ့ဩနေတာသူတက်တက်မှလည်းမုတ်ဆိတ်နဲ့အဖွားကြီးဒီတရားမြင်မှုဘုံပေါ်အဲ့လေကျွန်တော်စင်ပေါ်တက်ပါတယ်ဟောပြောပွဲရဲ့စင်ပေါ်တက်ပါတယ်စတဲ့ဟောပြောပါဟောပြောတော့ကျွန်တော်အောက်ကိုကြီးကြီးတော့အားလုံးပေါင်း22ယောက်တည်တည်ရှိပါတယ်။တိုင်းသားဝတ်စုံနဲ့ကျွန်တော်အကုန်ငေးနေကြတယ်။အရှိမကလေးနှစ်ကောင်ဂျွန်းထိုးတယ်။သူတို့အချင်းချင်းသင်းနဲ့ပတ်တယ်။သင်းနဲ့ပတ်လို့ဝိုင်းကျွန်တော်ပဲလှည့်ပြီးသင်းနဲ့ပတ်တယ်။အဲ့လေကျွန်တော်လည်းဘာပြောမှမသိတာငါကျွန်တော်ဟိုဟာတာတစ်ခုဟောပြောပွဲမှာဟောပြောပွဲအထုံးစံအရကျွန်တော်ဟာတာတစ်ခုပြောပြတယ်။တယောက်မှမရှိဘူး။ကိုပြောလို့မရှိတော့ကိုကဘာဆက်ပြောမှမသိဘူး။အဲကြောင်တောင်နဲ့ကြည့်အဲအဲ့ဒီထက်ပိုကောင်းတဲ့ဟာတာကျွန်တော်ဟာတာသမားပါ။အဲ့ပိုကောင်းတဲ့ဟာတာတစ်ခုထပ်ပြောပြတာ။တယောက်မှမရှိဘူး။မရှိတော့ကိုလည်းဘာလုပ်လို့လုံးဝမှမသိဘူး။အစင်းမှကြောင်တောင်နဲ့ဟိုကြည့်ဒီကြည့်။အဲ့တော့မှကျွန်တော်နဲ့ပြောတဲ့လူကထားဘူးတော့။ဟဲ့အောင်ဆရာတဲ့မင်းပြောချင်တာပြောတယ်ဒီထဲမှာဗမာစကားနားလည်တာတယောက်မှမရှိဘူးဗမာစကားနားမလဲတော့ကျွန်တော်လည်းပြောကောင်းကောင်းနဲ့ပြောလိုက်တာဂျန်တဲ့ကောင်းဂျန်တဲ့လူတွေကတော့ကျွန်တော်ကြောင်ကြည့်ပေါ့အဲအရှိကကလေးနှစ်ကောင်ကတော့ဂျွန်းနေထိုးသူတို့ချင်းချင်းသင်းနေပတ်တဲ့နဲ့ပတ်လို့ဝါလို့ရှင်ကျွန်တော်ပဲလှိပ်ပြီးတဲ့နဲ့ပတ်တတော်လေးကြာလာတဲ့အချိန်ကျတော့အနောက်ကအဲဒီထမေရင်ဆန်းတဲ့အတော်ကြီးတယောက်သူကတီးမခံနိုင်တော့ထရောဟဲ့အဲ့ကောင်ဘယ်တော့ကပြမှာလဲကျွန်တော်လည်းဘာပြောရမှမသိအဲ့ရောမှကျွန်တော်နဲ့ပြောတတ်တဲ့လူကြီးကထရောဟာတဲ့ဒီဟာကတော့ကပြတဲ့ပွဲမဟုတ်ဘူးလေတဲ့ဒီလိုပဲစကားပြောနေတာတဲ့ပြောတော့မှအဲ့ဒီအတော်ကြီးကသူ့ထမေကိုဘတ်ကနေရင်ပြန်ရှားပြီးတော့အရှိကကျွန်တော်သင်းနဲ့ပတ်နေတဲ့နှက်ကောင်ဂုတ်ကဆွဲပြီးတော့ဟဲ့နင့်ပထွေဒီညမကဘူးရဲ့ကျွန်တော်ဒီညကားပြမှာမဟုတ်ပါဘူးကြိုးပြောတာတော့အော်ကြီးစရာပြီးတော့ကျွန်တော်ဘဝအကြောင်းကျွန်တော်နည်းနည်းပြောပြပါ